ကာဝယ်ရေးဝန်ကြီးဌာနရဲ့စစ်စင်ရေးအသုံးစရိတ်အတွက်ထပ်မံတိုးတောင်းငွေကြက်တမ်းပေါင်းတရာကိုငြိမ်းချမ်းရေးလုပ်ငန်းခေါင်းစဉ်အောက်ဒါမှမဟုတ်ရှော့ချဖို့ကွန်ဟိန်လွှတ်တော်ကိုယ်စားလှယ်ကတင်ပြအဆိုပြုခဲ့ပါတယ်။ဒီသတင်းကိုတော့ဦးနေဖြိုးဝင်းကပေးပို့ထားတာပါခင်ဗျာ။အော်တိုဘလ29ရက်နေ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာကာဝယ်ရေးဝန်ကြီးဌာနရဲ့စစ်စင်ရေးအသုံးစရိတ်အတွက်ထပ်မံတိုးတောင်းငွေကြက်တမ်းပေါင်းတရာကိုငြိမ်းချမ်းရေးခေါင်းစဉ်အောက်သို့မဟုတ်ရှော့ချပေးဖို့2014-2015ဘဏ္ဍာရေးနှင့်ပြည်ထောင်စုရဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေကြမ်း၏ရငွေ3ငွေနဲ့ဆက်လျင်းပြီးကိုရင်းမဲဆန္ဒနယ်ကလွတ်တော်ကိုယ်စားလှယ်ဒေါ်နန်းဝနုကဆွေးနွေးရမှာပြောကြားခဲ့တာပါ။ကာကွယ်ရေးဝန်ကြီးဌာနရဲ့2014-2015ခုနှစ်ဘဏ္ဍာရေးနှင့်နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေကြမ်းပုံစံ5စာမျက်နှာခွန်စာတိုင်89အမှတ်စဉ်3ရှိစစ်စင်ရေးလုပ်ငန်းအတွက်မူလရထားချက်တီကြက်တန်းပေါင်း200ဖြစ်ပြီးထပ်မံတိုးတောင်းငွေကြက်တန်းပေါင်း100စုစုပေါင်းကြက်တန်းပေါင်း300ကိုတုံဆွဲမှာဖြစ်ပါတယ်မူလရထားချက်ကြက်တန်းပေါင်း200ထဲတွင်ပထမ5လအတွက်အမှန်တုံဆွဲငွေတီ 25.48 တန်းဖြစ်တဲ့အတွက်ကြောင့်မူလရထားငွေဤ700ခိုင်နှုန်း4ပုံတစ်ပုံသာတုံဆွဲထားကြောင်းတွေ့မြင်ရပါတယ်ကျန်9လအတွက်တုံးဆွဲမိငွေသည်ကြက်တန်းပေါင်း 294.52 တန်းဖြစ်လို့မူလရထားငွေရဲ့139ရာခိုင်နှုန်းဖြစ်နေ၍အလွန်များပြားနေပါတယ်။ခဏကနိုင်ငံကြီးကဥပဒေအရခေါင်းစဉ်လွဲပြောင်းတုံးဆွဲခွင့်မပြုဟုဆိုတော့လေယခုအချိန်ကာလတွင်စစ်မှန်တဲ့ငြိမ်းချမ်းရေးကိုဖော်ဆောင်နေစေကာလဖြစ်နေတဲ့အတွက်စစ်စင်ရေးစရိတ်များကိုခေါင်းစဉ်လွဲပြောင်းတုံးဆွဲခြင်းရှော့ချခြင်းများပြုလုပ်ပေးတင်ပါတယ်ဥပဒေအရကတော့ရှော့ချလို့ရပါတယ်တို့ဖြစ်ပါတော့ကြောင့်စစ်စင်ရေးလုပ်ငန်းအတွက်ထပ်မံတိုးတောင်းွေကြက်တန်းပေါင်း100ကိုကာကွယ်ရေးဝန်ကြီးဌာနအောက်ငင်းချင်းရေးခေါင်းစဉ်တို့ခေါင်းစဉ်လွဲပြောင်းတုံဆွဲပေးပါရန်တို့မဟုတ်ရှော့ချပေးပါရန်အဆိုပြုတင်ပြအပ်ပါတယ်ရှင်ကာကွယ်ရေးဝန်ကြီးဌာနအနေနဲ့တိုက်ခိုက်ရေးအသုံးစရိတ် 32.89 ရာခိုင်နှုန်းသာအသုံးပြုထားပြီးကာကွယ်ရေးအသုံးစရိတ်တင်ပြတောင်းခံတာဟာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုထိခိုက်နိုင်ခြင်းမရှိဘူးလို့ဒုတိယအဖွဲ့ချုပ်ကြီးဝေလုံကပြောပါရဲကျွန်တော်နေပြောဝင်ပါ